ိမ်မမြနေဘဝကိုပြောင်းလဲနိုင်မလားမင်းလေးဦးညုံလေးပဲဘဝရဲ့ခရီးရှည်ပြတ်သက်နေတွေ့ပထိုင်းလက်တွေ့ကြောင်းစိတ်ဖေရှာမင်းလေးဘူညုံမေးပေYoga, no shining. Hey, my man,